CNF အနေနဲ့ကိုချမာကိုဖန်ဒီကိုနဲ့ထာဝရညဉ့်ညံ့ရေးကိုနှောက်ယှက်ဖြစ်စေသူမိသူကိုမဆိုဆက်လက်ဆန့်ကျင်တိုက်ပွဲဝင်သွားမှာဖြစ်ကြောင်း ကျင်းပကွင့်ပြုခဲ့တာယနေ့ထိတိုင်ပဲဖြစ်ပါတယ်။ချင်းမျိုးသားနေ့အခမ်းအနားတွေကိုကျင်းပပေးခြင်းအဖြစ်တိုင်းတစ်ပါးရောက်ချင်းလူငယ်နဲ့ကလေးငယ်တွေမှာတောင်အမျိုးသားရေးစိတ်ဓာတ်ဆက်လက်ဂိမ်းဝင်နေစေကြောင်းညူဒေလီမြို့ကချင်းချောင်းသူတူကပြောပါတယ်။ ချင်းမျိုးသားနေ့အခမ်းအနားရဲ့ထူးခြားချက်ကိုအခုလိုပြောပြပါသေးတယ်။ဒီနေ့ချင်းမျိုးသားနေ့ထူးခြားချက်လေးကတော့ကျွန်တော်တို့ဒီချင်းအမျိုးသားတွေကတစုတစည်းတဲ့နဲ့ကျွန်တော်တို့ရဲ့ဒီတော်လိုင်းအလံကျွန်တော်ပြောရမယ်ဆို CNF အလံပေါ့နော်ချင်းနယ်ရှင်နယ်အလံကိုနေရာဒေသအသီးသီးမှာနိုင်ငံတကာမှာအဲ့ဒီအလံတစ်ခုရဲ့အောက်မှာအားလုံးဆင်နွှဲနေရတာတွေ့နေရတဲ့အတွက်တော်တော်လေးထူးခြားတယ်လို့ထင်တယ